jardine တို့ kwa khwa yu pwe အတွက် april sa khai 3 pai ngai 20 ane 21 ဖြစ် ပါ တယ် ngaru nai pyu pyin daw tago daw atai ngaru taung pan chan si tmya the alun thu cha swa pyu chin ga tat nai naw mu daw phya thakin di yesu khrist a phin a tin naw nai kaba a set set boun ji daw mu si tri amen nok ba daw phin yaut tai phya shin kaung ji pe ba se ngaru taung pan chin ne ngaru chan si tmya the so le adait be phit ba le ဒီ မှာ เนาะ စကလုံး နှစ် ခု ကို तू က တောင်း ပိုင် ကြံ စီ လို့ ရေး ထား ပေမဲ့ เนาะ တကယ် တကယ် မှာ ask and think လို့ သုံး ထား ပါတယ် เนาะ ငါတို့ တောင်း ဆိုတာ ထက် ငါတို့ စု တောင်း တာ ထက် ပြီးတော့ ငါတို့ ကြံ စီ တာ ထက် ဘယ်လို ပြုတ် နိုင် လဲ ဆို အလွန် ထူး ခြား စွာ เนาะ တာလွန် ၍ exceedingly တာလွန် ၍ တာလွန် ၍ ကောင်း အောင် ပြုတ် ခြင်း က တတ် နိုင် တဲ့ ဖရာ တဲ့ Elu tan nine paya ga Elu tan nine kere sura lao bem ho bene generally at the dama Piu broma to tan nine jingo Athena dudo Yongjire at the darema Piu bimbi Yongjire at the darema A low low chin apche Do ye bongo tin shasi melu pure up your body Elu payan get tan nine jinga tata Generuga tatam ho bene To tan nine jingo Jerry at the darema Paya ga တဲ့ရောက်ပြီးကျွန်တော်အထဲမှာအလုံးလုံးနေတာဖြစ်တယ်ယခုကာလကကျေးဇူးတော်တာနာကာလဖြစ်တယ်ဖရာသခင်ကကျွန်တော်ကိုကျေးဇူးပြုနေတယ်အဲ့ဒီဖရာရဲ့ကျေးဇူးပြုခြင်းအားဖြင့်ပဲဖရာကိုကျွန်တော်တို့ကျေးဇူးတိတိတတ်တော်သဘောနဲ့ကျွန်တော်ဖရာကအသက်ရှင်စေခြင်းတာဖြစ်တယ်ဒါကြောင့်ဖရာကကျွန်တော်အသက်တာအတီးတီးမှာကျွန်တော်တို့တောင်းဆိုတာထက် ကျွန်တော်တို့ကြံစီတာထက်တာ၍တာလွန်အောင်ပူလွန်အောင်လွန်ကဲအောင်ပူပြီးပူပြီးကောင်းအောင်အလွန်ထူးခြားစွာကျွန်တော်တက်တာထဲမှာအလုံးလုံးချင်အားဖြင့်သူ့ရဲ့ဘုန်းကိုထင်ရှားစေခြင်းနဲ့ဖရားဖြစ်တယ်သူဘယ်လောက်တတ်နိုင်လဲသူဘယ်လောက်ကောင်းတယ်လဲဆိုတာကိုလောကသားတွေမြင်တွေ့ရဖို့ရအတွက်ကျွန်တော်တက်တာထဲမှာအလုံးလုံးချင်တာဖြစ်တယ်အာမင် အဲ့တော့ကျွန်တော်တို့ကကျေးဇူးတော်သာသနာတမန်တော်ကိုကျွန်တော်ကြည့်တဲ့အခါမှာအဲ့လိုပြောလို့ကျွန်တော်အားလုံးကချမ်းသာရမယ်ဟိုပညာရှိရမယ်သူတို့ဘာနဲ့တာလွန်နေရမလို့မဆိုလို့ဘူးဒါပေမဲ့ကျွန်တော်တို့အသက်တာအားလုံးထဲမှာဖခင်ရဲ့လက်တော်ဖခင်ရဲ့ပြုပြင်ခြင်းဖခင်ရဲ့အလိုလိုခြင်းဟာတက်ရောက်ပြီးတော့မှပြည့်စုံပြီးတော့မှအဲ့ဒီအရာကထင်ရှားလာမှာဖြစ်တယ်အာမင် ဘာဖြစ်လို့လဲဖရာသခင်အသက်ရှင်တယ်အသက်ရှင်ုံဒီမကဘူးအဲ့လိုအလုံးလုံးခြင်းအပြည့်သူ့ဘုန်းထင်ရှားမယ်လို့သူကပြောနေတာဖြစ်တယ်အဲ့တော့ကျွန်တော်တောင်းဆိုတာတဲ့တောင်းပန်ကြံစီဆိုတဲ့စကားလုံးနှလုံးဖြစ်တယ်เนาะကျွန်တော် အဲ့တော့တောင်းပန်ခြင်းလို့ပြောရင်ဆုတောင်းခြင်းပေါ့တမျိုးကတော့အဲ့ဒါကိုရှင်မသက်ခန်းကြီး6ပိုက်ငယ်9နဲ့10မှာသခင်ဖျားကျွန်တော်ကိုဘယ်လိုသင်ပေးတယ်လဲဆိုတော့သင်တို့ဟာဆုတောင်းတဲ့အခါမှာတာသနာပလူနီတူတာသနာပလူတော့မဟုတ်နော်တာသနာပလူနီတူအထက်ထအချင်းစကားနဲ့မမွတ်နဲ့တဲ့အဓိပ္ပာယ်မရှိတဲ့စကားတွေအများကြီးမမွတ်နဲ့တဲ့နော်မယုံကြည်သူတွေကများများဆုတောင်းရင်များများတရားထိုင်ရင် များများကျင့်နိုင်ရင်များများအကျိုးရမယ်လို့ထင်တယ်။သခင်ရှုအဲ့လိုမပြောဘူး။သူတို့ကလည်းများစွာသောစကားဖြင့်မိမိတို့အလိုပြည့်စုံမယ်လို့ထင်ကြတယ်တဲ့။သင်တို့ကတော့အဲ့လိုမလုပ်နဲ့တဲ့။ဘာဖြစ်လို့လဲဆိုတော့သင်တို့မတောင်းမင်းသင်တို့ရဲ့အဘအတိတယ်လို့ပြောတယ်။မင်းတို့မတောင်းခင်မင်းတို့ရဲ့အဖအကောင်းငယ်မှာရှိတဲ့ဘုရားသခင်ကျွန်တော်ရဲ့ဖခင်ဖြစ်နေတယ်။ဟာလေလုယ။ဝေါ့ဘယ်လောက်တောင်းကောင်းလိုက
ူကပြောတယ်ငါမင်းရဲ့ဖခင်ဖြစ်တယ်လို့ပြောတယ်မင်းတောင်းသမျှငါမင်းမတောင်းခင်ငါတည်တယ်လို့ပြောတာဖြစ်တယ်အဲ့ဒါကြောင့်မင်းတို့နော်ဘယ်လိုဆူတောင်းအောင်လဲဆိုတဲ့အရာဒီကျမ်းပိုက်မှာမင်းတို့မတောင်းမီတည်တယ်လို့ပြောတဲ့အခါမှာတောင်းစရာမလိုတော့ဘူးလို့မပြောဘူးဒါကြောင့်မင်းတို့မတောင်းမီတည်တဲ့အတွက်ကြောင့်မင်းတို့ဆုမတောင်းဆုမင်းတို့မတောင်းရင်တည်ပြီးပြီဖြစ်တော့တောင်းမနေနဲ့ကိုတော့တည်ပြီးပြီအာမင်လို့လုံဖို့မဟုတ်ဘူးနော်တောင်းမနေနဲ့လို့မပြောဘူး
မင်းတို့မတောင်းမိကပဲတည်တဲ့အတွက်ကြောင့်မင်းတို့ဘယ်လိုဆူတောင်းရမလဲဆိုတဲ့အရာကိုဆူတောင်းနေ principle နေရာမှာနော်အဲ့ဒါကိုသခင်ဖခင်ကပထနာဆိုတဲ့ဟာနဲ့သင်ပေးခဲ့တယ်ဆူတောင်းပထနာတော့ရှင်လို့ရှင်မသက်ခொနည်းအပိုင်ငယ်စစ်တဲထဲမှာဘယ်လိုပြောထားဆိုတော့သင်တို့ကအဆူဖြစ်ရဲ့သားနဲ့ကိုယ်သားတွေကိုကောင်းတဲ့အရာကိုပေးတတ်လင်းတယ်အဲ့ဒါမှာဥပမာတစ်ခုပေးတယ်မင်းတို့သားသမီးတွေကမင်းတို့ကိုမုံတောင်းရင်ဘယ်သူကကိုယ်သားသမီးကိုယော့ဆိုပြီးတော့မှကြောက်ခဲကြီးဝါခိုင်းမလဲတဲ့ကြောက်ခဲကြီးကိုကျွေးမလဲတဲ့ကလေးတွေတော့ကျိုးကုန်ပါဗောကြောက်ခဲတွေကလေးတွေကကြောက်ခဲစားကျင်တယ်မလားအဲ့ဒါတော့ကျွန်တော်လိုက်ပြီးတားနေရတာလေအဲ့တော့မင်းတို့မုံတောင်းတဲ့သားသမီးကိုကြောက်ခဲကျွေးမလားလို့သခင်ယေရှုကပြီးတော့မှငါကိုတောင်းပါလို့ဆိုမှလည်းရော့ဆိုတော့မှမွေအစိတ်ရှိတဲ့မွေကိုပေးမလားတဲ့မင်းတို့အဆိုးဖြစ်တဲ့မင်းတို့ဒီတောင်မှဟုတ်လားကျွန်တော်အားလုံးအဆိုးမဟုတ်လားမဆိုးတတ်ဘူးလားအာဆိုးတာမှခဏခဏဆိုးတယ်လေနော်ဆိုတော့အဆိုးဖြစ်တဲ့သင်တို့တောင်မှသားသမီးတွေကိုကောင်းတဲ့အရာပေးတတ်ရင်ကောင်းကင်ဘုံမှာရှိတဲ့သင်တို့အဖာဆူတောင်းတဲ့သူတွေကိုဘာပေးမှလဲလဲတာ၍ကောင်းသောအရာကိုပေးမယ်ဟာလေလုယဆူတောင်းတဲ့အတားဖြစ်ပေးတဲ့အရာပေးမယ်အဲ့တော့ခါလေးကြံ့ကျွန်တော်ကလေကျွန်တော်ဆူတောင်းတဲ့အခါမှာကျွန်တော်တောင်းတဲ့အတိုင်းရတဲ့အချိန်မှာလည်းရှိမယ်တောင်းတဲ့အတိုင်းတည်တည်ကြပ်ကြပ်ရတာလည်းရှိမယ်ဒါပေမဲ့တေချာလာတော့ကျွန်တော်တို့တောင်းတာထက်တာ၍ကောင်းတာပဲအမြဲတမ်းရဖို့ပိုအလားလာရှိတယ်ဟာလေလုယကျွန်တော်ဖျောက်ပြောတောင်းတော့တောင်းနေတာပဲကျွန်တော်သိတယ်ကိုရောကျွန်တော်တောင်းတဲ့အထက်တာ၍ကောင်းအောင်ကိုရောပေးမယ်ဆိုကျွန်တော်သိတယ်ဒါကြောင့်ကိုရောကိုယေရှုတင်တယ်တောင်းတော့တောင်းတယ်ဗျာဒါပေမဲ့တာ၍ကောင်းတာကိုရောပေးမှာဒါပေမဲ့တောင်းရမနော်ဒါပေမဲ့ဖရာဘာပေးမှာလဲတာ၍ကောင်းတဲ့အရာကိုတာ၍ကောင်းတဲ့အချိန်မှာပေးမှာဖြစ်တယ်သူ့အချိန်တန်တဲ့အခါမှာပေးမှာဖြစ်တယ်ဒါကြောင့်ဆူတောင်းပါဆူတောင်းရမယ်ဒုတိယကျန်စီခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်ခဏခဏခရိယာနေကြတယ်အရန်ပေါ်ပြူလာဖြစ်တဲ့ကျန်ချက်ကဟိရှာ55အပိုင်ငယ်8နဲ့9ခရိယာအလုံးတည်တယ်ထာဝရဘုရားမိန်တော်မူသည်ကငါ၏အကျန်စီသည်သင်၏အကျန်စီနှင့်မတူငါ၏ကျင့်သည်လည်းသင်တို့၏အကျင့်နှင့်မတူမူကောင်းဝင်သည်မြည်ကြည့်တဲ့တိုင်းမြင့်တကယ်သူငါ၏ကျင့်သည်သင်တို့၏အကျင့်ထက်မြင့်ငါ၏အကျန်စီသည်သင်တို့၏အကျန်စီထက်တိုင်းမြင့်ကျွန်တော်ဘုရားသခင်ကိုဆုတောင်းတဲ့အခါမှာကျွန်တော်ဘုရားသခင်ဆူတောင်းတဲ့အခါမှာကျွန်တော်ကြံစီတဲ့အရာကိုတောင်းတယ်မဟုတ်လားကျွန်တော်ကြံစီတဲ့ဟာလေကျွန်တော်ကြံစီပြီးတော့တိထားတဲ့အောင်ကျွန်တော်တောင်းတယ်ငါအာကြံစီစင်းသားအိုးဒါဆိုတော့ဒါတွေလိုအပ်တယ်ဒါတွေလိုအပ်တဲ့ကြောင့်ငါအရာတွေရမှဖြစ်မယ်ဟာအဲ့လိုမျိုးနဲ့ကျွန်တော်ကြံစီထားတယ်အဲ့ဒီကြံစီတဲ့အတိုင်းဘုရားကငါတို့ကိုပေးနိုင်တဲ့အတွက်ကြောင့်အရာကိုယုံကြည်လို့ကျွန်တော်ဆူတောင်းလိုက်တယ်ဒါပေမဲ့ဘုရားကဘာပြောလဲဆိုတော့မင်းတို့တောင်းလာတဲ့တာယူကောင်းတာပေးမယ်ဘာလို့လဲဆိုတော့မင်းတို့ရဲ့အကျံစီတဲ့ငါရဲ့အကျံစီကတာ၍မြင့်တယ်ဟာလေလုယငါရဲ့အကျင့်ဟာလည်းမင်းတို့အကျင့်ထက်တာ၍မြင့်တယ်လို့ပြောတယ်အဲ့တော့ဖယားသခင်ကတခါလေအလုလုတဲ့အခါမှာကျွန်တော်တို့နားလည်ရအယံခက်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကတူတူလေးပဲစဉ်းစားနိုင်တယ်ဖယားသခင်ကအရှိရေထာဝရအတွက်ပါစဉ်းစားထားတယ်အဲ့တော့ယေရမိ29အပိုင်ငယ်17 23မှာဣသရေလလူမျိုးတွေကပေါ့ပြန်ပြီးတဲ့အခါမှာနောက်ဆုံးဘုရားကဘာဘလုန်အင်ပါယာကိုအလိုက်တယ် BC 600နဲ့6မှာတစ်ချိန် BC 586မှာတစ်ချိန်ဒုတိယနှစ်ခေါက်အတ်တော့ဒုတိယခေါက်မှာပါသွားတဲ့သူတွေသူတို့ကိုယေရမိကနေပြမစာလှမ်းရေးပေးလိုက်တယ်အားပေးစကားအဲ့ဒီအားပေးစကားယေရမိကကြံဖမ်းပြမရေးတာမဟုတ်တော့ဘုရားကရေးခိုင်းတာအဲ့လိုအားပေးပါဆိုပြမလေဘလို့အားပေးတယ်လဲဆိုတော့29ပိုင်းက17 23မှာတဖန်မိန်တော်မူသည်ကငါသည်တင်တို့ကိုအကျိုးနှဲစေခြင်းကကြံစီသောအကြံမဟုတ်ဘဲတင်တို့မျှော်လင့်သောအကျိုးကိုရမည်အကြောင်းငြိမ်ဝှစေခြင်းကသာတင်တို့အဖို့ကြံစီသောအကြံတို့ကိုငါတည်၏ဟာယန်ဒူရဖန်သွားတာသူမျိုးစွန့်သွားတာလေသူတိုင်းတစ်ပါးပြင်မှာดูนะดูดูหลุหมอดูก็တော့ဒီမှာลาฉินล้นโลลาနေล่ะမလာလဲအစွန်းတော့မလာလာเนาะတကားပိတ်တရားပိတ်တယ်ဆိုတော့ရလဲအောက်လာနေဝင်လာမကွာဟုတ်လားအောက်လာနေတော့หลีတွေလဲပိတ်ကုန်ပြီအရင်တော့တော့ကျော်หลีခ20ပဲပြရတာဝင်หลีခ20ပြဝင်လာเนาะခဏခဏပဲလေတနေ့ဩနဲလာမဝင်တာလေအာရင်တော့မဝင်အခုကမဝင်နေတော့หลีတွေအကုန်လုံးပိတ်ပြီ
တရားနဲ့ပဲဝင်ရတယ်ဝင်တယ်နော်လက်မလုံးနိုင်ဘူးပွဲစားတွေပါနဲ့လို့ဝင်လာတယ်ဟာတရားလည်းပိတ်တယ်တဲ့တလောကပိတ်တယ်ဆိုရတယ်အောက်လာနေဝင်မပိတ်တယ်လေရတယ်ကွာနီလာနေရှိတယ်ကွာညမှာဝင်မကွာဟာလာဆိုတော့3000 4000လောက်ဝင်တာပဲအတင်းဝင်တာပဲနော်ထိုင်းနိုင်ငံမြန်မာနိုင်ငံသားတွေအားလုံးအကြိုက်ဝင်ဟင်းငါနိုင်ငံသားပေးမယ်လို့တော့ပြောလို့တော့တယောက်မှတော့မကြံပါမလားမသိဘူးမှာသူတို့ကအဲ့လိုမဟုတ်ဘူးဘာလို့ဆိုအဝေးကြီးဣဒရလုံမျိုးရဲ့သူတို့ပြည်နယ်အရန်ချစ်တာသူတို့နိုင်ငံအရန်ချစ်တာအဲ့တော့မတော်ချင်တိမ်တော်ချင်းခံရတယ်ဟာမျက်ရည်ကြဝန်းနေပက်လက်သွားပြီအရှင်ဖရာပြောတာမဟုတ်ဘူးငါမင်းတို့ဒီလိုဖမ်းခေါ်တော့ခွင့်ပေးတာဟာမင်းတို့အတွက်တာယူကောင်းတဲ့အကြံစင်ကမှရှိတယ်ဟာလူအနေနဲ့ဘယ်နာလဲမလဲဘယ်နာလဲမလဲနှစ်ပေါင်း80တောင်မှအဲ့တော့အဲ့ဒီမှာဖရာပါထပ်ပြောလဲတဖန်မိတ်တော်မူသားတင်းတို့တင်ငါကိုခေါ်ယူသွားလာကြလိမ့်မည်ဟာငါ့ကိုခေါ်ပြီးသွားလာကြလိမ့်မယ်ဣသရေလလူမျိုးတွေထင်ထားတာယေရုရှလင်မှာပဲဖခင်အကျင်းဝတ်တယ်ယေရုရှလင်မှာဖခင်ကိုကူးကွယ်မယ်ဆိုဖခင်ကိုခေါ်မယ်ဆိုယေရုရှလင်မြို့ကိုသွားရှိခိုးမှရတာမဟုတ်ဘူးဒီမှာအဲ့တော့စူတောင်းတော့ဟာသင်တို့စကားငါနားထောင်မယ်ငါ့ကိုရှာတော့ဟာစင်လုံးအကျင်းမဲ့နဲ့ရှာရင်တွေ့ကြလိမ့်မယ်အိုးဖခင်ကအများကြီးတုံတင်တယ်ဣသရေလလူမျိုးတွေကိုဆုံးမယုံတက်တက်မဟုတ်ဘူးနော်သူတို့ရဲ့အပြစ်လျောက်ဆုံးမယုံတက်တက်မဟုတ်ဘူးဖယားသခင်အသက်ရှင်တဲ့အတွက်ကြောင့်ဘာမလို့ငါနေခေါ်လဲထူးတဲ့ဖယားဖြစ်တယ်ဆိုတာကိုဣသရေလလူမျိုးတွေကိုတင်ပေးမှာဣသရေလတိုင်းပြည်မှာပဲအလုံးလုံးတာမဟုတ်ဘူးဘာမလို့ရှင်ဘီမှာလဲကြီးမားတဲ့နမိတ်လက္ခဏာသူ့ကိုအားကိုးတဲ့သူ့ရဲ့သားသမီးတွေနဲ့အတူအံပွေတော်မှုတွေဘသူမှမမြင်ဘူးတဲ့ဘသူမှမတွေ့ကြုံဘူးတဲ့အရာတွေကိုဘာမလို့မှလဲလုံနိုင်တယ်ဆိုတာကိုပြဖို့ဖြစ်တယ်အာမင်ဒါရောရှာတဲ့မိရှေဘီနီကောလူနဲ့အတူဘာဘလုံးမှာမီးထဲမှာဖယားကိုလည်းစင်းလာပြမမီးထဲနဲ့အောင်းနိုင်တဲ့ခွင့်ကိုဖယားပေးခဲ့တာဖြစ်တယ်။ဒိုင်လာဆူတောင်းတဲ့အခါမှာဒိုင်လာကိုဖယားက"အိုးကာဘီလာကိုစီလို့ပြမဟိုးထာဝရနဲ့ဆိုင်တဲ့ဗျာဒိတ်အထီလာပေးတယ်အာမင်"အဲ့ဒါယေရုရှလင်မှာပေးတာမဟုတ်ဘူးဘာဘလုံးနန်းတော်ထဲမှာပေးတာဖြစ်တယ်။ချင်းတစ်ကိုနှုတ်တဲ့နဲ့လွတ်နိုင်တဲ့ခွင့်ကိုဘာဘလုံးမှာဖယားပေးတာဖြစ်တယ်။အဲ့တော့ဒီဖယားသခင်ဟာเยรูซาเล็มอยู่กันนี่ขอมาทูละพยาหมอบูเยรูซาเล็มมาเวอลุ่งๆไหนเนี่ยหมอบูอาคูตอตูตูกูฉิดตอตูไดเนตูเนียไรมาอลุ่งๆเดพยาဖြစ်တယ်เนียไรมาอหมูปิゅตอพยาဖြစ်တယ်เอ้ากูปะมะโลเดมินโนเอรี่เนียยောက်တဲ့ခါငါ့ကိုခေါ်ငါทูမယ်มินโนเอรี่เนียมาစိတ်လုံးအကျွေးမဲ့နဲ့ငါ့ကိုရှာရင်มินโนတွေ့မယ်เอ้ากูตုံတင်ပေးမယ်အဲ့ဒီတိုင်ဖျားလို့လို့တယ်အဲ့တော့ညီကောင်မတော်အရောက်တိုင်တည်တည်တတတိုင်းမှာကျွန်တော်အမြဲတမ်းယုံကြည်သွားနားလည်ထားဖို့ရန်အတွက်ဖယားသခင်ကကျွန်တော်ကျမတို့တောင်းဆိုတာနဲ့ကြံစီတာထက်တာ၍အလွန်ထူးခြားစွာကျွန်ရင်အသက်တာထဲမှာအမှုပြုမှာဖြစ်တယ်အဲ့ဒါဆိုရင်ငါတို့တောင်းလည်းမတောင်းတော့ဘူးကြံလည်းမကြံစီတော့ဘူးမဟုတ်ဘူးတောင်းရမယ်ကျန်စီရမယ်ဒါပေမဲ့ဖယားကကျွန်ရင်အသက်တာမှာဘလို့မဆမလဲဆိုတော့တင်တောင်းတာထက်ကောင်းအောင်ပေးမယ်တင်ကျန်စီတာထက်ကောင်းအောင်တင်အသက်တာမှာမဆမှာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တခါလေးကျန်ကျွန်တော်တောင်းတဲ့အတိုင်းပဲဖယားကပေးမယ်ဆိုရင်တော့သွားပြီသွားပြီနော်တင်တောင်းတလို့ပဲဖယားပေးရင်တင်သွားပြီတင်ရှုံးတယ်တင်တောင်းတော့ပြီးတော့တင်တောင်းတဲ့အတိုင်းဒါကြောင့်ကျွန်တော်ဆုတောင်းတဲ့အတိုင်းဒါဆိုမတောင်းတော့ဘူးလားမဟုတ်နော်ကျွန်တော်တောင်းရမယ်တောင်းတာထက်တာယူကောင်းတာဖျားပေးမယ်ကြံစီရမယ်ကျွန်တော်ကြံစီတာထက်တာယူကောင်းဖျားတဲ့ငါလမ်းပြမှာဖြစ်တယ်မာရိနဲ့မာသအကြောင်းကိုရှင်ရောင်းအခိုင်71ထဲမှာကျွန်တော်တွေ့ရတယ်မာရိနဲ့မာသကသူတို့ရဲ့မောင်လာဇရုဖျားတဲ့အချိန်မှာတခင်စီကိုလူကြုံစီလှုပ်ပြမတခင်ကိုဖိတ်ခိုင်းတယ်ပင့်ခိုင်းတယ်တခင်ကသူတို့ကိုအယံချစ်တယ်အယံမျက်နှာခံစားတယ်မောင်နှမ၃ယောက်ဖြစ်တယ်သူတို့စီမှာခဏခဏတဲခူတယ်စားတောက်တယ်တကယ်နော်တကယ်ဒီ closing very close relationship အယံကိုဟိုနီးကတ်တဲ့နော်ဆက်နွယ်မှုသူတို့မှာရှိတယ်ပြောမစွတော့ဟိုမာတာစွတော့တခင်ကိုတော့မှသူတို့မှာပွားစီပွားစီတခင်ဖျားရှိမှာတော့မှပွားစီပွားစီလှုပ်ရဲတယ်ကွာအဲ့တော့သူတို့ရင်းနှီးမှုပဲမာတာကဘာလို့ပေါ်စီပေါ်စီလို့လဲဆိုတော့တခင်ဟာဟိုဟာလေသမင်းချက်တဲ့ချိန်ပါလေတခင်သူညီမမာမာရီယာအစ်စစ်တိုင်းနားထောင်နေတာနော်သူကအော်တခါတော့ချီတဒီဒီနဲ့မိဘူးကြောင့်လဲမှာဆိုကလုံကလန်းနေလဲရှိမှာပေါ့နော်အဲ့ဒါလည်းမကြား
နော်တခါလဲဟလာဟင်းဝင်လဲတောင်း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 နေမှွေမှာပဲအဲ့ဒါမာလေးကမကြားဘူးသခင်စကားပဲကြားတော့ဟလာဦးနဲ့ခေါ်လဲမရဇွန်းနဲ့ခေါ်လဲမရတဲ့ခါကျတော့ပါဇက်နဲ့ခေါ်တော့တာသခင်ကျွန်မညီမဆုံးမပါအောင်ဘာညာပေါ့ဒါလဲရင်းနှီးမှုကြောင့်ရင်းနှီးတဲ့အတွက်ကြောင့်ဖြစ်တယ်နော်ကျွန်တော်တို့မာတော့အဲ့လိုအပြစ်မတင်လို့အရင်နှီးလို့အဲ့လိုပြောရဲတာဒါခါလဲကျွန်တော်တို့သခင်ဖရားနဲ့ဖရားသခင်နဲ့လေဖရားသခင်ကိုယူတည်ရမယ်ဖရားသခင်ကိုချစ်ရမယ်ပြီးတော့ရင်းနှီးရမယ်ဟာလေလုယာရင်းနှီးကြုံးဝင်ဖို့လဲအဲ့လိုတော့ရှိတဲ့ဖရားဖြစ်တယ်အဲ့တော့သခင်ပြလို့ချက်ချင်းပြပြောတယ်နေရာကွာအရင်ဆိုရင်ကွာတကယ်တော့လူတဲ့အရာပဲတခုရှိတယ်သခင်ပြလည်းပါဖြစ်လဲပြန်ပြီးဆုံးမသွန်တင်တယ်အဲအရင်ရင်းနေတယ်အဲ့တော့သူတို့မောင်တယောက်တည်းမောင်လေဂျူးလူမျိုးတွေမှာမိဘမရှိသူတို့မောင်ကမိဘနေရာပဲအဲ့တော့မောင်လေးဖြားအပြင်းဖြားတဲ့ကတည်ရင်သွားပြီသူတို့တွေအဲ့တော့အမြန်ဆုံးသခင်ကိုအကြောင်းကြားတယ်ဟာဟိုမှာနောက်ထပ်နေရသွားနေတော့တေခါမှသွားရအောင်တဲ့တေခါမှသွားရအောင်เนาะအခုခေတ်မှာဆိုတော့ဆရာတယောက်ကိုဖျားတဲ့အချိန်မှာခေါ်တာเนาะဆိုပါစို့ဗျာတယောက်ယောက်ကကုမိသားစုထဲမှာဖျားတဲ့အချိန်မှာဆရာမိုးဆက်ကိုပင့်နေဆိုပါစို့ဆရာမိုးဆက်ကတေပြီးမှရောက်လာဆိုနှစ်မျက်ခွတ်နှပါလာလောက်တာလေအခုချိန်မှာဆဲလွတ်လိုက်မလားလားတမျိုးမျိုးပေါ့တခုခုပဲအဲ့လိုမပြောရုံတမယ်ပဲသူတို့လဲမာရိဆိုလေတော့ဘုမတွေ့တာနော်စိတ်ကောက်နေတာအိမ်မှာပေပြီးထိုင်နေတာမာရိကမာတာအရင်သွားတာအဲ့ဒီမှာတော့လေမာတာအဲ့ဒီမှာအရင်ပူပြီးတော့အမှတ်ရတယ်မာတာသွားပြီးဘာသွားပြောလဲဆိုသခင်ကိုတော်ရှင်တော့ကျမမောင်မသေးပါအဲ့တော့သခင်ကပြန်ပြောတယ်နှစ်မောင်ပြန်ရှိမယ်ငါရောက်ပြီတည်သွားလဲဘာမှဖြစ်ဘူးပြန်ရှိမယ်ကျမတိပါလေနောက်ဆုံးတော့နေရထားမြောက်တဲ့ကာလမပြောင်းရှင်မဟုတ်ဘူးငါအခုငါလာပြီငါ့ကိုယုံနဲ့သူကထားမြောက်မယ်ဆိုတော့အော်ကိုရောဖျားသခင်တားဖြစ်တယ်ကျမယုံပါတယ်ပြောတယ်မာတယုံသွားတယ်မှာလာပြီပြန်ရှင်မယ်မာတယုံတယ်ဒါပေမဲ့ခဏနေကြတော့နံပြီးပြန်လို့ပြန်ရောယုံလိုက်မယုံလိုက်ပေါ့ကွာအဲ့တော့မာရီကိုသွားခေါ်တာသွားပြန်မာရီအေးနင့်ကိုသခင်ကမေးတယ်အတကယ်ချော်ရနော်မစိတ်ကောက်လာမတွေ့ဘူးနော်မာရီငေါ့ဘာလာလို့မတွေ့တာလဲဘာညာမေးတာနေမအဲ့ဒါအသေးစိတ်တော့မရေထားမာတာသွားခေါ်တယ်မာရီနင့်ကိုသခင်ကခေါ်နေဆိုသွားခေါ်မာရီလည်းပါပဲလေစကားကိုရောသခင်ရှိရင်ကျမမောင်မသေးပါဒါပဲအတူတူပဲကိုရောမရှိရင်ကိုရောရှိမသေးဘူးအခုတော့ဟိုမှာနော်ကြားကြချင်းမလာလို့အဲ့ဒါတည်သွားပြီအဲ့ဒီကကိုရောကြောင့်ကိုရောမြေမလာလို့တည်တာအဲ့ဒီသဘောလဲတက်ရောက်တယ်နော်အပြစ်တင်တဲ့သဘောလဲတက်ရောက်တယ်အဲ့တော့ဒါမှမဟုတ်ပါဖြစ်လဲ၄ရက်တကြူပြီး၄ရက်မြောက်မှာကိုရောအဖင်ပြန်ရှင်တယ်ဟာလေလုယာဖျားတဲ့အချိန်မှာကျမ်းမာခိုင်းတာသူတို့ခဏခဏတွေ့ရတယ်ခဏခဏသူတို့တည်တယ်သူများသားသမီးတွေဖျားတာပြန်ကျမ်းမာခိုင်းတယ်သူတို့တွေ့တယ်အခုမဟုတ်ဘူးဖျားလာတော့မဟုတ်လေးရက်တကြူပြီးတာတော့မှသူတို့မောင်ကိုပြန်ရှင်စေတဲ့ဖရားရဲ့ဘုန်းကိုမာရီနဲ့မာသားကိုဖရားကမြင်ခိုင်းတယ်အာမင်အဲ့တော့တာ၍ကြီးသောနမိတ်လက္ခဏာတာ၍ကြီးသောအမှုကိုဖရားကသူတို့ရဲ့အသက်တာမှာမြင်တွေ့ခိုင်းတယ်အဲ့တော့သူတို့ခေါ်ချင်းလာတယ်ဖျားတဲ့အချိန်မှာတန်းလာဖျားရာကနေပြန်ကျမ်းမာတဲ့နမိတ်လက္ခဏာပဲတွေ့ရမယ်အခုကတခင်ကသူ့ရဲ့အချိန်နဲ့သူตาล้วยก้าวเนี่ยอภิโกไปได้อาคามาพยาก็เนี่ยจ้ํามาล่ะแล้วหมูเบร้งอ่ะมาผิดพูได้ตะจูไล่ไปตีนจ้ายกูรองเป่งไล่ไปบลูมาไม่ย่ารอตะไส้ขัดไล่ไปดาแม้ทะคินก็ถั่วลาแค่รู้ပြောได้อาคามาตะคาเร้ลาซารุก็ถั่วลาแค่ล่ะဖြစ်တယ်အဲ့တော့ဖยาก็ကျွန်တော်ก็ผีไปได้อาคามาကျွန်တော်တို့หลูจินเนี่ยအချိန်မှာကျွန်တော်တို့หลูจินเนี่ยအဖြေပုံစံမျိုးဖြစ်ခြင်းมาဖြစ်မယ်ဒါပေမဲ့เตชาราก็တော့သူ့ရဲ့အချိန်မှာตาอยู่จีดออาญาเนี่ยอภิเปยดอพระဖြစ်တယ်ฮาเลลูยาအဲ့ဒါဘုရားသခင်နေရာမှာဖြစ်တယ်အဲ့ဒီနေနဲ့ယုံကြည်သူတွေအပေါ်မှာအလုပ်လုပ်တာပျောက်တော့သားငယ်အကြောင်းကျွန်တော်အလုံးသိပြီးပြီပျောက်တော့သားအကြောင်းအဖေစင်းထွက်သွားတယ်စင်းစင်းဥစားတွေယူသွားတော့မှကုန်တယ်သူစဉ်းစားလာတယ်เนาะဟိုမှာလေဝက်စားတော့မှစားချင်မတတ်ဖြစ်တယ်ဘယ်လောက်တောင်ငတ်လဲเนาะတောင်နှစ်တောင်တောင်စားဖြစ်ရလားတော့မသိဘူးเนาะဝဆာလောင်မစားချင်မတက်ဆိုတော်တော်ငတ်သွားပြီနော်ညီကောင်မလို့ရနော်ပ
ဖယားရဲ့ကျေးဇူးတရားကိုသင်တို့သဘောမပေါက်ရင်ဖယားကဝက်စာစားချင်မတက်ဖြစ်တဲ့အချိန်နေရောက်အောင်လေဖယားခွင့်ပြုလိုက်မယ်အဲ့ဒီချိန်ရောက်မှဖယားရဲ့ကျေးဇူးတရားကိုနားလည်မယ်ဆိုရင်အဲ့ဒီချိန်ထိရောက်အောင်ဖယားကကျွန်တော်ကိုသွားခွင့်ပြုလိုက်မှာဖြစ်တယ်စောစောစီစီဖယားရဲ့ဖွင့်ပြခြင်းနဲ့နှုတ်ကပတ်တော်နဲ့အသက်တာတည်ဆောက်နော်ဝက်စာစားစားချင်တဲ့အချိန်နေမျိုးမရောက်ဘဲနဲ့ကျေးဇူးတော်၌စောစောစီစီကြီးထွားတာကောင်းတယ်အာမင်ဆိုတော့ဝတ်စာစားခြင်းမတက်ဖြစ်ပြီးမှတော့နောက်ကျတာဗောနော်ဒါပေမဲ့ဒီမှာကျွန်တော်အဓိကဒီထဲမှာပြောခြင်းတဲ့အကြောင်းအရာကိုကျွန်တော်သွားရအောင်တားငယ်ကဝတ်စာစားခြင်းမတက်ဖြစ်တဲ့အခါမှာ तू စဉ်းစားတယ် तू အဖေဘယ်လောက်ကောင်းလဲအိုးငါအဖေအိမ်မှာအစီခံနေတောင်မှအကျုံနေတောင်မှရှယ်စားရတယ်ရှယ်စားရတယ်အဲ့တော့ငါပြန်မကွာအဖေကိုတောင်းပန်လိုက်မယ်အဖေရဲ့အစီခံကျွန်းနေလောက်ထားပေးဖို့သူ့ကိုခွင့်လွှတ်မှာမဟုတ်ဘူးဆိုတာကသူကတွတ်ထားတာအဲ့တော့သူကြံစီထားတာမစိုးငါအစီခံနေရာလောက်ရလဲဒီဝတ်စာတက်တော့တာလဲငါစားမယ်ဟာကောင်းကောင်းစားရမယ်အဲ့တော့ဒီမှာဝတ်စာစားခြင်းနဲ့ဟာနဲ့မလောက်လိမလောက်စားတစ်ချိန်လုံးစားနေရတာထက်အဖေစီမှာအစီခံကျွန်းလိုမျိုးရရင်တော့အချိန်တိုင်းလားစားလေးပါလေးလဲရနိုင်တယ်ဟာလားပြီးတော့မှစားလာတော့ရှယ်စားရကွာအဲ့တော့ပြန်မယ်အဖေကကောင်းတယ်တော့ငါတောင်းပါမယ်အစီခွန်ခံကျွန်းနေရာမှာထားဖို့တောင်းမယ်အဲ့လိုမျိုးပြန်သွားလာဖြစ်တယ်ကျွန်တော်စဉ်းစားမိတယ်ကျွန်တော်စဉ်းစားမိတယ်ဝတ်စာတောင်းစားခြင်းမတက်ဖြစ်အောင်ငတ်နေတဲ့သူတော်တော်ငတ်သွားပြီသူ့မှာနော်တတော်ကိုပိန်လေအားနှဲ့မှာပဲနော်နော်ဆရာအောင်မဘိုက်စာစာနဲ့ဘန်ကောက်သွားခိုင်းပါလားချီချင်းနဲ့သမီးမကျွေးနဲ့အမနဲ့စာမကျွေးနဲ့နော်ဆိုအစီမပြေတော့နော်ကျွန်တော်ဆိုနည်းနည်းတော်သေးတယ်တလားဝါတဲ့ခါဒီကဘိုက်စာတဲ့ခါအစီတွေကျွမ်းလောင်တယ်လေနော်အစီတွေကျွမ်းလောင်တဲ့ခါရတယ်တဲ့ဘာမှဖြစ်ဘူးတဲ့အဲ့အစီများတဲ့သူဘိုက်ပူတဲ့သူလည်းနှစ်ရက်သုံးရက်လောက်သမီးမစားတာโอเคလေဘာမှဖြစ်ဘူးတဲ့နော်အဲ့တဖက်မှာနော်အာတာကြရတာလေဆိုတော့အဲ့တော့အစနာကြီးတော်ညီကောင်မတို့ဝေးသောပြည်ကိုထွက်သွားတယ်လို့ပြောရနော်ဝေးသောပြည်ကိုထွက်သွားတာအဲ့ဒီတားငယ်ကဝေးသောပြည်ကိုထွက်သွားရစီးစံဥစ္စာတပြားမှမကြံတော့တပြားမှမကြံတော့သူများဝတ်ချောင်းဝတ်ချောင်းပဲလားထမင်းစားရဖို့ဝတ်ချောင်းတာအဲ့တော့နောက်ဆုံးကွာသူကျွေးတဲ့ထမင်းကမဝတော့ဝတ်ဒီကိုကျွေးတဲ့ပဲတော်ကိုစားချင်လာတယ်စားချင်လာတဲ့အခါကျတော့အဲ့မှာစဉ်းစားတော့ဘာတရိယာသွားလဲပြောကြည့်အောင်ဘာတရိယာဘယ်သူတရိယာလဲအဖေကိုတရိယာလဲအဖေပဲလားအဖေကိုတရိယာလားပဲလားအဖေကဘယ်လောက်ကောင်းတယ်လဲဆိုတာတရိယာလဲဟာလေလုယာအဖေနဲ့အဖေရဲ့အကောင်းမျက်ချင်းကိုတရိယာတဲ့အခါမှာအဲ့လောက်ငတ်ပြီးဗိုက်စာနေတဲ့သူဝီတော်ပြီကနေအဖေစီရောက်အောင်ပြန်လာနိုင်တယ်စဉ်းစားကြည့်နော်ဝီတော့ပြည်ကလည်းအဖေစီအဲ့ဒီမှာဟိုတခါလေးဟိုစစ်တိုက်တဲ့မြင်းနေပါလေငှားပြီးပြန်သွားနိုင်မှာမဟုတ်ဘူးချစ်ချင်နဲ့ပြန်မှာဘိုက်စာနေပြီနော်အဖေစီရောက်အောင်ပြန်တယ်စဉ်းစားကြည့်နော်အဲ့တော့ကျွန်တော်တို့ဘလောက်ပဲဝေးနေပါစေကျွန်တော်ဘလောက်ပဲအားနေနေပါစေအဖေဒီဟူသောကောင်းကင်အဖကိုတတိယပြီးကောင်းကင်အဖကကျွန်တော်အပေါ်မှာကောင်းမြတ်တယ်ဆိုတော့ကိုတတိယရင်အဲ့ဒီဖရာရဲ့ကောင်းမြတ်ခြင်းကသူ့အစီကိုရောက်အောင်ကျွန်တော်ကိုခွန်အားပေးနိုင်တယ်ဟာလေလုယာကျွန်တော်စီသူ့အစီကိုအရောက်ပို့နိုင်တယ်အဲ့တော့အဲ့ဒီပျောက်တော်သားကအဲ့လောက်ငတ်ပြက်နေတာအားပြက်နေတော့မှအဖေရဲ့ကောင်းခြင်းတတိယတဲ့ခါမှာအိမ်ရောက်တယ်ဗျအိမ်ရောက်တယ်သူ့ကိုဘယ်သူမှဆွဲမခေါ်ဘူးသူ့ကိုဘယ်သူမှမပင့်ဘူးသူ့ဘယ်သူမှလှမ်းတယ်မခေါ်ဘူးသူ့ဘယ်သူမှကြူဖို့မလုပ်ဘူးရောက်အောင်သွားနိုင်တယ်အဲ့တော့အဖေကောင်းမြတ်ခြင်းခွန်အားကသူ့ရဲ့အသက်တာမှာအဖေစီရောက်နိုင်တာဖြစ်တယ်။ဒီကုမောင်တို့ဖခင်ရဲ့ကောင်းမြတ်ခြင်းနဲ့ဖခင်ထံကိုလာပါ။အာမင်။ဖခင်ရဲ့ကောင်းမြတ်ခြင်းကိုစင်ချင်အောင်မိပြီးဖခင်စီလာပါ။ဖခင်ကအရန်ကောင်းမြတ်တဲ့သင်တို့ရဲ့ဖခင်တို့တော့ကောင်းဝင်ပေါ်အဖကိုတရိယာပေါ်မှာကောင်းငင်ပေါ်အဖရဲ့ကောင်းမြတ်ခြင်းနဲ့ဖခင်စီလာပါ။ရောက်ကိုရောက်တယ်အဲ့တော့ရောက်တဲ့အခါမှာတားငယ်တောင်းလာအဖေဘယ်လိုပြောလဲဆိုတော့
ကျွန်တော်ဖတ်ပြခြင်းတယ်။ဒါကလည်းအဘအကျွန်ုပ်ဒီဖယားသခင်ကို၎င်းကိုရောကို၎င်းပြစ်မှားပါပြီ။ယခုမှစိုက်ကိုရောဤတားဟုခေါ်ခြင်းကိုမခံထိုက်ပါ။အဟိုတားလို့မခေါ်ထိုက်ဘူးတဲ့။သူပြမလာတော့ငါသူကြံစီထားတဲ့ဟာကဘာလဲဆိုတော့နော်ကျွန်တော်ဖတ်ပြခြင်းတယ်။ရှင်တို့ကအခိုင်15ကိုတစ်ချက်လောက်တူဖွင့်ရအောင်။ရှင်တို့အခိုင်15မှာသူကြံစီထားတဲ့အရာနော်ငါထရွေ15အပိုင်ငယ်18ရှင်လို့က15အပိုင်ငယ်18ကနေ19မှာငါထရွေအဘထံသို့သွားမည်အဘကျွန်ုပ်သည်ကိုရောကို၎င်းကိုရောဖျားသခင်ကို၎င်းကိုရောကို၎င်းပြစ်မှားပါပြီယခုမှစ၍ကိုရောသားဟူ၍ခေါ်ခြင်းကိုမခံထိုက်ပါသူငါအရာ၌အကျွန်ုပ်ကိုထားတော်မူပါဟုငါပြောမည်ဟုအကြံရှိတော်အဘကျွန်တော်ဟာဖျားသခင်ကိုလည်းပြစ်မှားတယ်ကိုရောကိုလည်းပြစ်မှားတယ်ကိုရောသားလို့ခေါ်ခြင်းကိုမခံထိုက်ပါပြီးတော့ဘာလဲလဲသူငါအရာနဲ့အကျွန်ုပ်ကိုထားတော်မူပါဟုငါပြောမည်ဟုအကြံရှိသည်နှင့်ထား၍အဘထံသို့သွားလေ၏တဲ့အဲအဘစီကိုရောက်တဲ့အခါမှာအဘနန်းရှိုက်တယ်အဲ့မှာအမြန်နဲ့သွားရအောင်အဲ့မှာအဲ့မှာသူကြံစီထားတာရှင့်နော်သူကြံစီထားတာဘာလဲဖယားသခင်တောင်းပါမယ်ဟာလားဖယားသခင်ပြင်မချောင်းဝန်ခံမယ်အဘကိုပြင်မချောင်းဝန်ခံမယ်ပြီးတဲ့အခါမှာကျွန်တော်ဟာတာဟုခေါ်ခြင်းကိုမခံထိုက်ပါပြီးတော့သူငါအရာ၌ပဲထားပါလို့တော်တောင်းမယ်တကယ်လဲရောက်ရောပါပြောလဲအဲ့ဒီတိုင်းပြောလားပြောတယ်နော်ဖျားသခင်ကိုပြစ်မှားပါကိုရောကိုပြစ်မှားပါပြီကိုရောတားဟုခေါ်ခြင်းကိုမခံထိုက်ပါသူငါအရာ၌သာထားပါဆိုတော့ပြောတော့မပြောရသေးဘူးသူကြံစီထားတာတော့မှအကုန်ပြောခွင့်ဖျားပေးလားဟန်နဲ့ဟာအရင်နဲ့ငါ့ကိုတောင်းရမယ်ဟာမဟုတ်ဘူးအပိုင်တားဟုခေါ်ခြင်းကိုမခံထိုက်ပါဆိုတာနဲ့အဘဘာပြောလဲအဘကမျက်တော်ဝလုံးကိုယူခဲ့ချက်သူ့ကိုခြုံချဟာအရှမ်းကိုတနာလာအဘကတာဝီခေါ်ကြမခံထိုက်ပါဆိုတော့ ਨੇ မြင့်မြင့်သူ့စကားမကြားဘူးဖေအဖေကလည်းမင်းကလည်းအဲ့လိုပြောစရာဘာမှပြောမတုံပြောမျက်တော်ဝလုံးလာခဲ့မြင့်မြင့်လာခဲ့ဒီကောင်ရှက်နေပြီမြင့်မြင့်ခြုံချတတိသားဝလုံးနဲ့လှုပ်ချအာသူ့ကိုသူတားတော့မခေါ်ထိုက်ဘူးလုံးနေပြီမျက်တော်ဝလုံးခြုံချဟောလက်စုပ်ကိုစုပ်ပေးချဟာသူတဖေးသားအခွင့်အာဏာရှိတဲ့သူဆရာကြီးတော့အမိန်ပေးနိုင်တယ်လက်စုပ်ကိုစွတ်ဟာခြေရင်းကိုလုံးကြတခင်ရမှာပြန်ထားပြီးတော့မှပွဲလုံးမယ်ငါတို့ပွဲလုံးမယ်ငါတို့ရွှေမျိုးကြမယ်ငါတို့ပျော်ကြမယ်ဟမ်သူတားကသူကြံစီထားတဲ့အတိုင်းသာတောင်းမယ်သူကြံစီသူတောင်းတဲ့အတိုင်းသာအဖေကပေးမယ်ဆိုပါဖြစ်လဲတားကတားလူလဲခေါ်မခံရတော့တသက်လုံးပါလို့အောင်မလဲတသက်လုံးပါလို့အောင်မလဲအစီခံလို့အောင်ပါကျွန်တော်တို့ဖယားသခင်ကသင်တောင်းတာထက်ကျွန်တော်တောင်းတာထက်သင်နဲ့ကျွန်တော်ကြံစီတာထက်သာ၍ကောင်းအောင်ကျွန်တော်အပေါ်မှာယေရှုပြုခြင်းတော်ဖယားဖြစ်တယ်အာမင်တယောင်ညီကောင်မောင်တို့ဖယားသခင်ထံသင်တို့တိုးဝင်ခြင်းကတည်းကဖယားသခင်အယံကောင်းမြတ်တယ်သူဘာသာသူကောင်းမြတ်တာမဟုတ်ဘူးသင်အပေါ်မှာကောင်းမြတ်တဲ့ဖခင်ကျွန်တော်အပေါ်မှာကောင်းမြတ်တဲ့ဖခင်အဲ့ဒီဖခင်ကကျွန်တော်တို့အတွက်ဖြစ်တယ်အဲ့ဒီဖခင်ကကျွန်တော်တို့အတွက်ဖြစ်တယ်သူ့ရဲ့ကတိတော်ဟာကျွန်တော်တို့အတွက်ဖြစ်တယ်သူ့ရဲ့ကောင်းမြတ်ခြင်းသူ့ရဲ့တတ်နိုင်ခြင်းအလုံးစုံဟာကျွန်တော်ရဲ့အသက်တာထဲမှာတက်ရောက်ထင်ရှားပြီးတော့မှသူ့ရဲ့ဘုန်းကိုထင်ရှားစေမယ်ဒါကြောင့်ကျွန်တော်တို့တောင်းပန်ကြံစီတာထက်အလွန်ထူးခြားစွာပြုမဲ့ဖယားတင်တောင်းလာတဲ့ตา၍ကောင်းအောင်ပေးတော်ဖယားတင်ကြံစီထားလာတဲ့ตา၍ကောင်းသောအရာနဲ့ကျွန်ဤအသက်တာပေါ်မှာအလုံးလုံးတော်ဖယားဖြစ်တယ်ပြောက်တော်သားနောင်တနဲ့ရပြီပြန်လာပြမကိုရောကျွန်တော်ကိုအိုးသားလို့မခေါ်နဲ့တော့အစီခံနေရမှာထားအေးဒီတောင်းတဲ့အတိုင်းသာပေးလို့ရတော့သေပြီဒါကြောင့်ကျွန်တော်ဆုတောင်းတဲ့အခါမှာဒီအရာကိုဖယားပေးကိုပေးမယ်ဆိုတာထက်ကျွန်တော်ဒီအရာကိုတောင်းတယ်ဒါပေမဲ့အလူတော်ရှင်းပေးမယ်ဒါပေမဲ့ဖခင်ဒီအရာမပင်လဲဒီအချက်တားကြီးကောင်းတဲ့အရာလဲပေးမယ်အာမင်ကျွန်ရတဲ့တာမှာဖခင်သခင်မဖြစ်ရှင်းပေးနိုင်တဲ့ပြန်လာဆိုတာလဲမရှိဘူးညီကောင်မောင်တော်တို့သူ့ရဲ့အချိန်သူ့ရဲ့အနေလမ်းနဲ့အချိန်တိုင်းရင်လှလှပပဖခင်ကဂိုင်တွေသွားလိုက်မယ်ကျွန်တော်ကိုဘာသွန်သင်နေတယ်လဲလောလောဆယ်
သူမဖြည့်ရှင်းသေးပေးသေးတဲ့ကာလမှာကျွန်တော်ကိုဖခင်ကဘာတုံတင်ချင်နေတာလဲဘယ်လိုပို့ဆောင်နေတာလဲဆိုတော့ကိုကျွန်တော်တင်ယူတတ်ဖို့လိုအပ်တယ်သခင်ယေရှုကပါတယ်လေငါထန်နိုင်နေခံကြလောငါထန်နိုင်နေခံကြလောအဲ့တော့ကျွန်တော်ကျမတို့အတီးတီးတက်တာမှာတေချာတာကတော့ဖခင်ကကျွန်တော်တောင်းတာထက်တာယူကောင်းတာပေးမဲ့ဖခင်ဖြစ်တယ်ကျွန်တော်တို့ကြံစီတာထက်တာယူကောင်းတဲ့သူ့ရဲ့အကြံစင်နဲ့ကျွန်တော်ရဲ့အသက်တာထဲမှာအလုံးလုံးမှာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့တည်ထားရမှာကဖခင်သခင်ကအရန်ကောင်းမြတ်တယ်ခုနကကျွန်တော်ဖတ်သွားတဲ့အစပိုင်းမှာဖတ်သွားတဲ့အေဖရောစာခိုင်းတော့အပိုင်း20 21ကိုပြန်ဖတ်ခြင်းနဲ့ငါတို့၌ပြုပြင်သောတကူတော်အတိုင်းငါတို့တောင်းပန်ကြံစီတမျှတဲ့အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဘုရားသခင်သည်ယေရှုခရစ်အားဖြင့်အသင်းတော်၌ကဘာအဆက်ဆက်ဘုံကြီးတော်မူစီတည်းအာမင်အာမင်အဲ့တော့အလွန်ထူးခြားစွာကျွန်ရဲ့အသက်တာမှာပြုအောင်မှာဖြစ်တယ်။ဘာမှစကားရှိတယ်ဗျာခါလောက်မှန်းမှဒူးလောက်ကြမယ်တဲ့ခါလောက်မှန်းမှဒူးလောက်ကြမယ်တဲ့ဒါပေမဲ့ဘုရားသခင်တမန်တော်ကအဲ့လိုမဟုတ်မင်းတို့တောင်းတာထက်ตาွေကောင်းအောင်ငါပေးမယ်မင်းတို့ကြံစီတာထက်ตาွေမြင်နေငါရဲ့အကြံစင်နဲ့သင်တို့အပေါ်မှာအလုံးလုံးမယ်လို့ပြောတယ်အာမင်အချိန်တိုင်းရင်သူ့ရဲ့အချိန်မှာသူ့ရဲ့အကြံစင်နဲ့အတူကျွန်ရဲ့အပေါ်မှာသူ့ရဲ့ကောင်းမြတ်ခြင်းကိုထင်ရှားစေမယ်ဖရားဖြစ်ပါလေဒါကြောင့်အမြဲတမ်းဖရားသခင်အရန်ကောင်းမြတ်တယ်ဆိုတာသတိရရအောင်အာမင်ဖရားသခင်အရန်ကောင်းမြတ်တယ်တောင်းငယ်လို့အိုးအစီခံကျွန်နေတော်မှာရှယ်စားရတယ်နော်ဖရားအဖေရဲ့အကောင်းချင်းကိုတရီရလာအဲ့တော့ဖရားသခင်စီလာတိုင်းလာတိုင်းမှာငါ့ဖရားသခင်ကအရန်ကောင်းမြတ်တယ်ကျွန်တော်အပြစ်ကနေလွတ်ဖို့ငရဲကနေလွတ်ဖို့တောင်မှအသေးခံပေးတဲ့ဖရားဖြစ်တယ်ဘယ်လောက်တောင်ကောင်းသလဲအသက်ပေးတဲ့ချီကျွန်တော်ကိုချစ်တဲ့ဖရားအသက်ပေးုံမျှမကအသက်နဲ့ပြည့်စုံစေတဲ့ဖရားသားတော်ကိုပေးတဲ့သားတော်နဲ့တူခတ်သိမ်းသောအရာကိုပေးသောဖရားပေးမဲ့ဖရားပေးခဲ့ပြီယေရှုပြုခဲ့ပြီထပ်ပြီးယေရှုပြုအောင်မယ်တခါလေးချင်းကျွန်တော်စဉ်းစားတယ်နော်ကျွန်တော်ဇနီးမောင်နှံဆိုတာသားသမီးကလည်းများတဲ့အခါကျတော့အိုးထိုင်းနိုင်ငံမှာဒီကလေးတွေဘလို့ဖြစ်မလဲစဉ်းစားတော့စဉ်းစားရင်းနဲ့ငူကျင်စိတ်တွေပါပေါက်လာကြာတော့လေကိုနီလာနဲ့ကိုစဉ်းစားတော့လေဟိုလက်မှတ်တရောအော်ဘလို့လဲတကတူရောက်ရင်ဟောဟာစဉ်းစားတော့ကျွန်တော်စဉ်းစားတဲ့အတိုင်းနော်ဘာဖြစ်လာလဲကြက်တောင်ကြက်လာတယ်စဉ်းစားလဲကြက်လာဒါပေမဲ့လက်ရှိအခြေအနေအခုကျွန်တော်တို့ရဲ့ရက်တည်မှုအခြေအနေကိုကျွန်တော်တို့ကြံစီတက်လွန်းလို့စဉ်းစားတက်လွန်းလို့ကျွန်တော်စဉ်းစားတဲ့အတိုင်းဖြစ်လာတာလည်းမဟုတ်ဘူးအာမင်ဒါ၍ကောင်းတာကိုပေးခဲ့တဲ့ဖခင်ကျွန်တော်မစစ်ကြံစီထားတဲ့အရာတွေပင်လည်းဖခင်ကမြင်တွေ့စေတယ်တောင်ညီကိုမောင်မအရောက်တိုင်းတည်တည်တတ်တာမှာသင်ယုံကြည်ပါတင်ကိုရွေးနှုတ်တဲ့အပြစ်ထက်နဲ့ရွေးနှုတ်ခဲ့တယ်မလို့မတင်အတွက်အသေးခံတဲ့ယေရှုယေရှုအာမအခံဖြစ်တယ်။ဒါတော့ရင်းကိုပေးတဲ့ကောင်းငင်အဘဟာတင်တောင်းလာတဲ့တာယူကောင်းတဲ့အရာအမြဲတမ်းတင်ရဲ့အသက်တာမှာအလုံးလုံးပဲဖျားဖြစ်တယ်။တင်ကြံစီလာတဲ့တာယူကောင်းကိုတင်အတွက်ကြံစီထားပြီးသားအဲ့ဒီအကြံစီကိုတင်ရဲ့အသက်တာမှာပြည့်စုံအောင်အလုံးလုံးနေတော့ဖျားဖြစ်တယ်။အဲ့ဒီဖျားအရန်ကောင်းမြတ်တယ်။ဟာလေလုယာ။အဲ့ဒီဖျားအရန်ကောင်းမြတ်တယ်။အဲ့ဒါကိုအောင်မီဘရမအဲ့ဒီဖျားသခင်ထာအမြဲတမ်းတူဝင်ချင်းကဘရမဖရာသခင်ဟာငါတို့တောင်းပန်ကြံစီတာတဲ့တာယူအလွန်ထူးခြားစွာပြုမယ်ဆိုရက်ယုံကြည်ခြင်းနဲ့ကျွန်တော်အသက်ရှင်ရအောင်ရောက်တိုင်းပေါ်ဖျားရှင်ကောင်းချီးပေးပါစေအလုံးမတည့်ရဘရအသက်တာစကားနိုင်ရအောင်